ရှားဝမ်ရှားဝမ်ရဝမ်လို့ရှားဝမ်လို့ရေးထားတာရှားဝမ်ဆိုတာရှားဆိုတာတန်းငါဝမ်ဆိုတော့အများကြီးရှိတဲ့နေရာပေါ့တန်းငါအများကြီးရှိတယ်ဒီကောင်ကြောက်ပြန်ထည့်ထားတယ်နော်ဟိုတကလာတော့တော်ဆိုးတယ်ဒီနေရာတွေကိုတီချအောင်ဘယ်လိုမျိုးလုပ်လဲတော့မသိဘူးလိမ့်စာလေနော်ကျွန်တော်ကြည့်ပါပတ်တီပဲတော့ business အနေနဲ့ဟိုဟာလုပ်လို့ရတယ်ထင်တယ်ဘက်ကိုပဲရက်လိုက်ရအောင်လို့ဒီနားမှာပဲညဒီနားမှာပဲရက်ခိုးကြုံမသွားနဲ့ဟာလို့ကိုတခါလည်းပြောပြီးဟိုလေဒီဘက်သူတို့ဘက်ကိုရက်လို့ရတယ်ဒီမှာရက်ဆက်တော့ကားထွက်ချင်ခတ်တယ်လေသွားပိတ်ရလားရသူ့မိန်းမရှိကလေးနေရှိတယ်